Okay, come here. Geno Kulu, Twiso, Mimango, and Peter, great, Jesu de Maria. When you, Genoga, the Samu, when ye so in Mele, when ye, Tawan with ya, two Tawan with ya, two other, two the pian, Jinny Yonamu commission, Tawan with ya, and a patate, big only to go, Jan Sabi major man. Daga cool, the laws and my solution, Pomabima. ပမာပြည့်ပွင့်လင်းလာမှုအခြေအနေကိုကြည့်ပြီးတော့ကိုရရှ်လို့ခေါ်တဲ့ပမာပြည်မှာဝင်ပြောယင်းနှိမ့်မြောင်းနိုင်ငံတွေအတော်တော်လေးများလာနေတော့အားလုံးကလည်းစိတ်ဝင်စားတဲ့စောင့်ကြည့်နေတဲ့အနေထားပါအဲ့ဒီနိုင်ငံခြားယင်းနှိမ့်မြောင်းနိုင်ငံမှုဥပဒေပေါ့နော်အဲ့ဒါကအခုအခြေအနေဘယ်လိုရှိတယ်လဲခင်ဗျာယူဆွေးနေတဲ့အခြေအနေကိုရရှ်လို့တော်မှာဆွေးနွေးနေကြပါလိမ့်အမြင်မျိုးနဲ့စော
being, through a da being, general to arbitration corra. The cuckoo pian, value, shamele, Dalajan of the ruin sooner had two lahari at two jumbo. Dalidi through Lu Anide, very young general little drop your body, a Lu Adao, Hola time be to a pidure to a cheapido, a council ubri piano, Pucanavo, Tita Sayamo, Hola, the Ashamo, a council. FDI Lord Kupien or General Pione Jabo, Yenimunamu, Pekobu Lure, FDI friendly pitable. That's a Pobi, General Time Pitwe, Alala Kaumelo, Genoga, Mimare, a good alone bare, Genotine, Lama Palos of Pimene to Bar. Yenimunan Duri in Negaro, the Urego, Tutele Seven Zaraga, Namatigaro, through ye Yeninamutre, Yeni, through a Longa Kanganigo, Palautimia. အကာအကွယ်ပေးနိုင်မလဲသူတို့အကျိုးများရအောင်ဘယ်လောက်ထိလုပ်နိုင်မလဲပေါ့နော်တစ်ဖက်ကလည်းဒီဖက်ကတော့ဒေသခံတွေအတွက်အေးစပလိုက်တေးရှင်းပေါ့နော်ဒီလိုခေါင်းပုံဖြတ်ခံမသွားရအောင်ဘယ်လိုကာကွယ်ပေးမလဲဆိုတဲ့တစ်ဖက်ကိုညှိကြတော့အဲ့တော့အခုလုပ်နေတဲ့ဥပဒေဟာထွက်လာမယ့်ဥပဒေဟာဒီလိုထိန်းညှိပြီးတဲ့ဥပဒေမျိုးဖြစ်ဖို့ဘယ်လောက်ထိဟိုရည်ရွယ်ထားတယ်ရည်ရွယ်ထားတဲ
ဒီနေ့မြို့နာနာများများဝင်လာရင်နီးပညာတွေရမယ်ကျွန်တော်မရှိသေးတဲ့ကက်ပီတယ်တွေရမယ်နောက်တစ်ခါကျွန်တော်တို့ကကာလာကြာရှည်ဆိုတာကျွန်တော်စနစ်နဲ့ကျွန်တော်သွားတော့စီမံခန့်ခွဲအုပ်ချုပ်တဲ့အပိုင်းကအတော်လူသေးတယ်လို့ကျွန်တော်တို့သုံးသပ်ရရှိတယ်အဲ့တော့ဒီသုံးခုရနိုင်တယ်နီးပညာရမယ်ကက်ပီတယ်လေရာရမယ်နောက်မန်နေဂျ်မန့်ပေါ့စက်ယူနေအလုပ်ယုံနေ ဘာပဲဖြစ်ဖြစ်သူတို့အုပ်ချုပ်တာတော့ကိုယ်တိုင်နဲ့ထွန်လဲအနောက်နိုင်ငံမှာရှိတယ်ကျွန်တော်တို့တော့တာရပြဟမ်ဘာဂါစာလေးတော်မှာသူအုပ်ချုပ်တာနဲ့ကိုအုပ်ချုပ်တာမတူဘူးလဖေးစာလေးတော်မှာဒီလိုမြင်ရတော့လေကျွန်တော်တို့ကအဲဒီခါသုံးခုကရမယ်အကေကြီးကျွန်တော်တို့သွားကြည့်လိုက်လို့နေငါ၆လတန်းတည်းတနှစ်လောက်ကြာတန်းတည်းကြာလို့အားနေနေဆိုကျွန်တော်ရိုက်ဗိုက်စ်လုပ်လို့ရတယ်ဒီပိုက်လေးတော့
ဒီကနေ့ကျွန်တော်တို့ကဘယ်လိုမျိုးအခြေအနေတွေရှိလဲဆိုတာကိုကျွန်တော်တို့ကပို့ထွက်ကျွန်တော်တို့ကတော့ဆောင်ရွက်လက်ရှိတယ်နောက်တစ်ခါပြောနေကြစကားပေါ့ investment ဒါ law ပေါ့နော်ဒါပေမဲ့ investment implement လုပ်တဲ့အခါမှာ policy ရှိပါတယ်အဲ့ policy ကတမရာကြီးပေးထားတဲ့ policy ကတော့ဟာကျွန်တော်တို့ပြည်သူတိုင်းရင်းသားတွေအကျိုးစီးပွားမထိခိုက်အောင်ဟိုတိုင်းပြည်ခုံသိက္ခာမကျအောင်နောက်တစ်ခါအချုပ်အခြာအာဏာကိုမထိခိုက်အောင် တဘာဝပါရောင်းခွင့်ကျမထိခိုင်အောင်ဒါသမရာကြီးကဒီ policy လေးခုပဲအဲ့ policy လေးခုထိခိုင်ရင်ကျွန်တော်ကတာဝန်ရှိတယ်ပြီးရင်ကျွန်တော်တို့ကတခါ criteria လောက်လိုက်တယ်ကျွန်တော်တို့အဖွဲ့မှာအဲ့တော့ကျွန်တော်တို့ criteria ကိုဘာလုပ်လဲဆိုတော့ protect လုပ်ပေးရမယ်ရင်းနှီးမြှုပ်နှံတဲ့လူလာလုပ်လိုက်မတက်ဖန်ထွက်သွားလုပ်လိုက်တပတ်ကပြည်သူပိုင်သိမ့်မယ်လုပ်လိုက်ဆိုသူမကြိုက်ဘူးပြည်သူလည်းလိုပဲလုပ်ပေး
SI ပေါ့နော် social impact နေရမယ် EI ပေါ့ environmental impact နေရမယ်ပြီးရင် transparent ဖြစ်ရမယ် accountable ဖြစ်ရမယ် audit mechanism ဖြစ်ရမယ်ကိုတန်းလွင်ထွန်းရဲ့ရင်းနှီးမြှုပ်နှံတွေအားလုံးကငွေကြီး financial perspective tips က transparent ဖြစ်ရမယ်အခွန်ပေးရမယ်တတ်မှတ်တဲ့အခွန်ဒီလိုကျွန်တော်တို့ကသွားတယ်ပြီးရင်ကျွန်တော်တို့ကဒီအရေးစုံတဲ့အခါမှာဒီ CSR တွေဘာတွေလုပ်ပေးပါ corporate social responsibility ဒီလိုကျွန်တော်တို့ကကျွန်တော်တို့ကလည်းကျွန်တော်တို့ပေတာနဲ့တိုင်းတယ်။တမရကြီးကလည်း investment policy ပေးထားတယ်။အခုက law လေးပြီးရင် law ရဲ့ policy ရဲ့ကျွန်တော်တို့ criteria ဆိုရင်ပ
ပေါင်းမလွတ်တော့ဘူးပေါ့အဲ့တော့ကျွန်တော်တို့ကလက်ရှိတီဇဲထုတ်ပြန်ထားတဲ့လေဘယ်လော့စ်ဒီဟိုလိုင်းနာမယ်အဲ့ကျတော့တို့ကဒီလိုပြောတယ်အင်ဗက်စမန့်တမားတယ်အဓိကတော့ဟိုစောပိုင်းနေတုန်းကတော့ယင်းညုံနံမှုတွေဖိတ်ခေါ်တဲ့ဟိုထောင်ကူ90လောက်ကခဏဟိုပွင့်လင်းလာတဲ့အချိန်မှာတော့ဆိုလို့ရှိရင် market economy စကောရဲ့အချိန်တော့ဟာကျွန်တော်မြင်လိုက်ရတာကတော့ဒီဟိုတယ်နဲ့ခီးသွားလာရေလုပ်ငန်းလို့နေရာမျိုးတွေမှာပဲအဲဝင်လာပြီးတော့ယင်းညုံနံကြလာတွေ့ရတယ်ဒါတွေဟာတိုင်းပြည်ရေရှည်ဖွံ့ဖြိုးရေးအတွက် ဝေဘန်သူတွေရှိတာပေါ့နော်ဒါဟာတိုင်းပြည်ရေဝေရှည်ဖွံ့ဖြိုးရေးအတွက်အကျိုးရှိတဲ့လောက်မရှိစေနဲ့ဒီခဏကြီးလို့ကျွန်တော်ယူဆကြပါတယ်အဲ့တော့အခုလက်ရှိဒီအစိုးရလက်ထက်မှာဖိတ်ခေါ်လာတဲ့ဝင်ရောက်လာစရာရှိနေတဲ့ယင်းညုံနံမှုကဏ္ဍတွေကဘယ်လိုဟာမျိုးတွေကိုအဓိကထားပြီးတော့ဦးစားပေးခြင်းလဲတူတော့ဟိုနိုင်ငံဆောင်ကတော့ကျွန်တော်လာတွေ့ပြီးတော့တို့ရဲ့ဟိုယူဆချက်တွေတို့လ
shen job po pe nai de alou de u za pe ba athu thwe do jenaro sme de naw ta ka a group based industry de sme le de u ku nyi de ha naw ku do thru ba ri la ne so garment ni shoe phna chout da de a the chout long gan ni da ri la de a cha ho wa le de le ba transformer lout da le sat thi pe bo da ri jenaro u za pe ba bo so ku infrastructure lesson be la jenaro wa ဟိုပါဝါခမရစက်ယုံကြီးလောက်တည်မယ်ဆိုကျွန်တော်မှာလက်စင်မီမပေးနိုင်ဘူးဆိုတော့ဟိုကရောက်လက်စက်သုံးတာနဲတယ်နဲတော့ဒါလေးတွေခမရတို့ဦးစားပေးပါလားကျွန်တော်လူတွေကအလုပ်လိုချင်နေတယ်ကျွန်တော်မှာအလုပ်အကင်မရှိတဲ့ unemployment maybe 15သန်းလောက်ရှိတယ်လို့ပဲ10သန်းနဲ့15သန်းနောက်တစ်ကြောင်ကတော့ပြည်ပမှာဦးသားတွင်ထုံးလို့လို့ပေါ့ပြည်ပမှာမြန်မာနိုင်ငံသား engineer စီဆရာဝန်တွေဒီလိုတက်ကြွတဲ့လူတွေလည်းကျွန်တော်ဖိတ်ခေါ်ဖို့အစီအမံတွေလုပ်နေတယ်ဒီလေယာလေးကလည်းဖြည်းဖြည်းဝင်လာမှာပေါ့ဒါကြောင့်ကျွန်တော်ပြောပါတယ်2012 2013အလယ်လောက်ကတော့ကျွန်တော်တို့ကဒီအနေအစား job creation ဒါပေမဲ့လို့အနေအစားလုပ်ငန်းတွေပဲကျွန်တော်ဦးစားပေးပါတယ်ဒါလို့ကျွန်တော်ပြောတယ်အစိုးရကလည်းဝန်ကြီးလည်းနည်းနည်းပြောပါတယ်ဒီ infrastructure ဘိုင်းမှာတော့ကျွန်တော်တို့မပန်းပိုးနိုင်ဘူးအဲ့ဒီဘက်ကရောကျွန်တော်တို့ဘာတွေလိုလဲနိုင်ငံ international organization တွေရဲ့ဥပမာအဖြစ် UN UNDP ဒီလိုအဖွဲ့အစည်းကြီးတွေရဲ့ပံ့ပိုးမှုတွေထောက်ပံ့မှုတွေ World Bank IMF အဲ့ဒါတွေရဲ့ထောက်ပံ့မှုတွေဝင်လာနိုင်တယ်လို့ယူဆရလားဝင်နေပြီဗျစကားပြောနေပြီဝင်လာမယ်အခုကျွန်တော်ကပြောရလို့ပါလက်တလောမှာလူတွေမီးလင်းအောင်လာမဲ့ຫນွေမှာမီးလင်းအောင်ကျွန်တော်လုပ်နေတယ်ဂျပန်လည်းကူညီတယ်အခြားလုံးတွေလည်းပေးပါတယ်ဒါတွေအကောင့်တွေပေါ်နေတော့နောက်ချက်6လ9လဆိုရင်တော့လူတွေရောဒေသန္တရဆက်မှုစုံတွေရောရသွားမယ်ဒါမဲ့ခုနလိုပါတန်ရီကျူဇက်တို့ပါလို့အပါဝါအများကြီးတုံးမှာကြတော့ကျွန်တော်ခဏနေပါဦး second phase ပေါ့2014လောက်ကြတော့လာပေါ့ကျွန်တော်ကဒီလိုပြောတာ ICT ရလည်းလက်တော်ဥတ္တလန်တော့သိတာသိကျွန်တော်တို့ကကျွန်တော်ယူဆတယ် 3-4% 5% တည်းမပေါ်ဘူးလူတရားမှာယူရီးယားဆို100 115တော့ပေါ့ရှိတယ်ဒါလည်းကျွန်တော်တို့ကလုပ်အောင်မယ်ဒီ ICT ဆိုတာကဒီ telephone telephone မရှိဘူး banking system မရှိတော့ဒါတွေကလည်းတရွတ်လိုက်တာပေါ့ဗျာလူတွေကလည်း management တွေကလည်းတို့တိုက်ပေါ့တို့တိုက်သွားအဲ့ဒါကျွန်တော်ဖြစ်နေတယ် capacity building နေတယ်လုပ်နေဟုတ်ပြီးရင် NGO တွေ role တွေလည်းကျွန်တော်မြင့်တင်နေတယ်ဒါကတော့နောက်6လ9လဆိုကိုတန်းလို့တော့ mesh ဖြစ်လာမယ်ဒါတလောတော့တရားကိုကျွန်တော်ကခဏနေပါဦးကျွန်တော်မီးသိမ့်မပေးနိုင်လေအဲ့လိုပြောတာဟုတ်ကဲ့နောက်တစ်ခါဝင်ကြီးရဲ့သဘောထားလေးကိုသိချင်ပါတယ်ဘာလဲဆိုတော့အဲလောလောဆယ်တော့နိုင်ငံတကာမှာစောပိုင်းကပိတ်ဆို့အရေးယူထားမှုတွေကိုအဲရုပ်သိမ်းအပြည်တိုင်းရုပ်သိမ်းပေးလိုက်တဲ့နိုင်ငံတွေရှိသလိုအမေရိကန်နိုင်ငံလိုယာယီဆိုင်းငံ့ထားပြီးတော့သူတို့ရဲ့အရင်းနှီးမြှုပ်နှံမှုတွေကိုလာကြပါအဲဟိုကျင့်ဝတ်တိုက်ခါနဲ့ညီတဲ့ညီတဲ့ကျင့်ဝတ်ကိုအရင်းနှီးမြှုပ်နှံမှုတွေလောက်ကြပါဆိုပြီးတော့အဲတိုက်တွန်းပါတယ်တစ်ချိန်တည်းမှာပဲဒီလိုသိစုတန်ခတ်အရေးယူမှုရဲ့ဥပဒေကိုတက်တန်းတွေတိုးထားပြီးတော့တစုံတစ်ခုမြန်အပြောင်းလဲတွေနိုင်ငံရေးအပြောင်းလဲတွေဟာနောက်ပြန်ဆွဲသွားတယ်ဆိုလို့ရှိရင်တန်ခတ်လို့ရအောင်ဆိုပြီးအစင်းသင့်ထားတယ်ဆိုတော့အနေထားမျိုးဆိုတာကြတော့ဟိုဒီလိုအနေထားမျိုးရှိနေလို့ရှိရင်ယင်းဤမြုံဏသူတွေအနေနဲ့စိတ်တသက်သာသာနဲ့လာပြီးယင်းဤမြုံဏရေးကြပါမလားဦးသန်းလည်းပြောရမေးမေးကတော့အသိမှန်တော့ဗောဗျာတော်တော်လည်းပဲဒီကြားထဲမှာပဲရခင်နဲ့ဆိုင်ရင်တော့ယင်းဤမြုံဏနဲ့လူတွေကရှိကြပါတယ်တကယ် quality American company တွေတလို့လူ60လောက်လာလေ60 90သူတို့မှာဒါလေးရှိပါတယ်တရွတ်နောက်ကကြောမလုံးပေါ့ငါတို့လုံလိုက်
တလေးတွေလည်းကျွန်တော်တို့ reform shift တို့သွားရင်အမေရိကန်အစိုးရလည်းလိုက်လာမှာပဲကျွန်တော်reform ပြောင်းသွားတော့ကျွန်တော်လည်းမသိဘူးပေါ့ဒါမဲ့သူတို့ကလည်းအခုဥတ္တလွန်နေပြောတော့ငွေရင်းရတာဟုတ်ပြနည်းနည်းမှမဟုတ်တာအဲ့တော့သူတေချအောင်တော့သူတို့လည်းစဉ်းစားတာပေါ့နော်စဉ်းစားတဲ့တည်းကဥလက်တလောတော့ကျွန်တော်တနှစ်လောက်ကာလအတွင်းမှာတနှစ်မပြည့်သေးပါဘူးဆိုအထည်ချုပ်လုပ်ငန်းများများစွာလာပြီးတော့ရင်းနှီးမြှုပ်နှံကြပါတယ်ရင်းနှီးမြှုပ်နှံတဲ
US dollar 5 billion ລະຊິແຕ່ນາມຽນມາເນງຸຍເນມຽນມາແລ້ວຍິນໃຫ້ມ່ອນນານໃນມຍາວ່າດີມຽນມາနိုင်ငံຍແອອອງມຽນຫມູ່ອະນາຄັດບໍນໍອັນນັ້ນຄຸນຍີ້ນີ້ແລ້ວບໍ່ມຽນມາແລ້ວອະທຸທະພຽງເຈັນເຮົາແອອີນີຈິນနိုင်ငံດີ ကျွန်တော်တို့အလုပ်ဖြေလျှော့လိုက်တဲ့အခါမှာ World Bank တို့ဒီ ADB တို့ IMF တို့အများကြီးကူညီတယ်ခုနကဦးသားလန်တို့ပဲ World Bank ဆိုကျွန်တော်နဲ့ပြီးခဲ့ပါဆွေးနွေးတာကျွန်တော်တို့ဘောပါယုံကြည်လာတော့ပထမတန်း 80 လောက်ပြီးမှာဆိုဝေါ်ပန့်အကူအညီရရလာမယ်အဲ့ဂျပန်အိုဒီလုံးနေလဲကျွန်တော်တို့ရတယ်တို့တူပဲဆော့ကိုရီးယားလုံးနေလဲရလာတယ်အဲ့တော့ဒါလေးလဲရလာမယ်ကျွန်တော်တို့လဲကြိုးစားမှာပေါ့ကျွန်တော်တို့ကြောင်းလဲဦးတန်းလွန်တော့တည်တာပဲကပက်စတီဘိုင်းကြတော့လဲကျွန်တော်တို့နိုင်သေးတဲ့ကဘာမှာ ထုတ်လူမျိုးတွေနှိမ့်ကြနေတာကိုမြင့်နေမှုဆိုတော့စိတ်တင်နေကျွန်တော်ဝိုင်းလုပ်လိုက်မယ်ပြီးပေါ်မှာရှိတဲ့ခမရလို့လူတွေအများကြီးပညာတတ်တွေပေါ့ဒါတွေကလာပြီးဝိုင်းလုပ်လိုက်ကြမယ်ဆိုရင်တော့ကျွန်တော်2009အစိုးရကြတိတ်ကောင်းတော့ဒီအစိုးရသိခဲ့ပါတယ်ဒါကဦးတန်းလွင်ထွန်းကျွန်တော်ပုံဖွင့်လင်းနေပြောတာ ပြောင်းလဲတာလုံးနေပဲအချိန်ကုန်သွားမယ်ကျွန်တော်ကြိုးစားမယ်ကြိုးစားရင်2015လောက်ကြာရင်တော်တော်လေးကျွန်တော်တို့လူတွေကပက်စတီလဲအသင့်တင်တက်လာမယ်ဝင်ငွေတွေလဲအသင့်တင်တက်လာမယ်လူတွေလဲနားလည်လာမယ်ဒီမိုကရေစီကိုဟုတ်တယ်ဒုတိယအစိုးရကြာသိကောင်းပါဗျာတတိယအစိုးရကြာရင်တော့ဒါလည်းကျွန်တော်အိမ်မက်ပေါ့လေပြောင်းပြန်သွားရင်ကျွန်တော်လည်းမသိဘူးဦးသားလွင်တော့ကျေးဇူးတင်ပါတယ်ခင်ဗျာကောင်းပါပြီ။